နိုင်ငံတော်အင်တာမင်ကပုံကိုဆိုတဲ့ဂျာတုကိုဖန်တီးပေးနိုင်ခဲ့တဲ့သူဒီမိုကရေစီစံနှုန်းနဲ့မကိုင်ညီတာကြောင့်2010ခုနှစ်ပြောဆိုခဲ့တဲ့သူရန်ကုန်လေးစိတ်လူနေရာမြို့မှာလူသေရှင်ကြာတနက်နဲ့ပြစ်ပြီးလှုပ်ချန်ခံခဲ့ရတဲ့သူအဲ့ဒီသူကတော့ရှင်းနေဦးကိုနေပါဒီနေ့ဇန်နဝါရီလ29ရက်နေ့ဟာမြို့သားဒီမိုကရေစီအဖွဲ့ချုပ်ပါတီရဲ့ဥပဒေအကြံပေးဖြစ်သူရှင်းနေဦးကိုနေလ
ပါဒီဥက္ကဋ္ဌဟာနိုင်ငံရေးတောင်ကိုယူခဲ့ရရင်တိုင်းပြည်အတွက်ပို့ပြီးတော့အလုပ်လုပ်နိုင်မယ်ဆိုတဲ့အနေအထားမျိုးမှာဖွဲ့စည်းပုံကန့်ထားတဲ့အခါကျတော့ဒါအများကြီးခက်ခဲတွေ့တယ်အဲ့တော့အဲ့ဒီဟာရဲ့ထွက်ပေါက်နော်နိုင်ငံတော်အတိုင်းအမြံပုဂ္ဂိုလ်ဆိုင်ရာဥပဒေဒါသူကဖွဲ့စည်းပုံကြည့်ပြီးတော့ပဲဒီဟာကိုသူပြောဒီဟာကိုပြပြီးတော့ထွက်ပေါက်တစ်ခုရအောင်နော်နိုင်ငံ
ကျွန်တော်တို့ဟာကိုဖွဲ့စည်းပုံရဲ့ပေးထားတဲ့ဆန့်ကျင်ဘက်ဆောင်ရွက်နိုင်မှုအတွက်2009ရွေးကောက်ပွဲပြီးမှာကုကုနီကသူ့ရဲ့လော်ရယ်လော်ဖန်ကလုပ်ဖို့ကိုင်မဲ့ရှိနေတဲ့ညင်းခုံကျန်းစားခဲ့တာဖြစ်တယ်လို့ဥက္ကမောင်းတွေကဆက်ပြောပါတယ်။ညင်းညင်းနဲ့ပဲဒါပေးထားတဲ့ဒီလိုဒီတိုင်းဆိုရင်ဒါမဆန့်ကျင်ဘူး။ဒီဥပဒေပြလိုက်လို့ရှိရင်တော်ဆန်းစုကြည်နေနဲ့လုံနိုင်
ထုတ်ထည့်ပုဂ္ဂိုလ်နဲ့သူနဲ့ဟာဒန်းတူနေပါလောက်ကတ်ထားလို့ရတဲ့နေရာအနေထားရှိကျွန်တော်တို့တော့ တိုင်းဝင်းရဲ့ပုဂ္ဂိုလ်ဂျာလူဖြစ်ပေါ်လာရတဲ့နောက်ွယ်အကြောင်းရင်းကိုရှင်းတာဖော်ပြထားပါတယ်။အဲ့ဒီအစိုးရစတဲ့တာဝန်ယူခဲ့တဲ့ပထမဦးဆုံးချက်ဖြစ်တဲ့2016မတ်လ30ရက်နေ့မှာပဲဒီဥပဒေကြမ်းကိုအန်အေဒီအမတ်ဦးအောင်ကျင်းတို့ကအမျိုးသားလွှတ်တော်မှာအဆိုပြုခဲ့ပါတယ်။တိုက်ခိုက်ပါတီနဲ့တက်မတော်သားကိုယ်စားလှယ်တွေအပြင်းထန်ကက်ကွက်နေတဲ့ဂျာကဒီဥပဒေဟာထောက်ခံမဲ
မှုမုံရအောင်ရှင်ကမှတ်ချက်ပေးပါတယ်အဲ့ဒီကိစ္စနဲ့ပတ်သက်လို့ကဥက္ကဋ္ဌီပေါ်မှာတစ်ဖက်ကတော်တော်ကိုမကြည်မနှက်ဖြစ်တယ်ဒီဟာရဲ့တရားခါဥက္ကဋ္ဌီပဲဆိုတော့ဟိုဟာပေါ့ဟိုအညိုးတေးတွေပေါ့ရှိလာပြီးတော့နောက်ဆုံးမှဒီဥက္ကဋ္ဌီကဆက်ရှိနေလို့ရှိရင်တုံ့တက်ထပ်ပြီးတော့ဥပဒေတွေကိုဒီဟာကွက်ပြောက်ကွက်တွေကိုထပ်ပြီးတွေးလိမ့်မယ်ထပ်ပြီးတော့အဲ့လာဒီလုတ်တွေဆက်ပြီးလုတ်လို့ရနိုင်တယ်ဆိုတာမျိုးတွေအဲသူစိုးရင်ပုံရတယ်အဲ့ဒါကြောင့်ဥက္ကဋ္ဌီကိုလာလုတ်ကြမယ်ဘယ်လိုနည်းနဲ့ပဲလုတ်ကြလို့ရအောင်လုတ်ကြမယ်ဆိုပြီးတော့ဒါအားလုံးသိတဲ့အတိုင်းပဲတကယ်ဟိုကမ္ဘာမြင်ကွင်းစုံနဲ့ဟိုနိုင်ငံတကာလေးစိတ်မှာဒါကိုလို့လာလုတ်ကြလိုက်တာလက်ရဆယ်ရပဲဒါတော်တော်ကိုစိုးတဲ့ဟိုလုတ်ကြနည်းပဲလေဥက္ကဋ္ဌီကိုလေစိတ်မှာတနက်နဲ့ပြစ်ခတ်ခဲ့တဲ့တနက်သမားကြည်လင်းနဲ့လောက်ချက်မှုကိုကြံစီတဲ့အောင်ဝင်းစော်ကိုမသိမချင်းလေပင်ကျိုးကွင်းဆွတ်တက်ဖို့တည်တယ်အမိတ်တရားခံကိုကာကွယ်ပြီးတက်တည်ဖျောက်ဖျက်မှုနဲ့ဇီယာဖြိုးကိုထောင်နှံ၅နဲ့တရားခံကိုလက်သိခံမှုနဲ့အောင်ဝင်းထုံးကိုထောင်နှံ၃နဲ့စတဲ့ပြစ်ဒဏ်တွေကိုရန်ကုန်မြောက်ပိုင်းခရင်တရားရုံးက2019ခုနှစ်ဖေဖော်ဝါရီမှာအပြစ်သက်မိန့်ချမှတ်ခဲ့ပါတယ်ဒါပေမဲ့လည်းလောက်ချက်မှုကိုစီစဉ်ကြိုးကန့်သူအဖြစ်တန်တရားတရားခံအောင်ဝင်းခိုင်ကတော့အခုလက်ရှိအချိန်ထိထွက်ပြေးတိမ်းရှောင်နေဆဲဖြစ်ပါတယ်အဓိကတရားခံကိုအခုချိန်ထိလက်ရဖမ်းဆီးပြီးအပြစ်မပေးနိုင်တဲ့ကြောင့်ဥက္ကဋ္ဌတဲ့တရားမျှတမှုမရသေးဘူးလို့မုံရအောင်ရှင်ကဆိုပါတယ်။ကျွန်တော်ဥတဲ့အမြင်ကတော့တရားမျှတမှုမရှိဘူး။ဘာကြောင့်လဲဆိုတော့ခက်စဉ်းစားကြည့်ပြ။တရားခံအဓိကတရားခံကလွတ်နေတယ်။အဓိကတရားခံလွတ်တာကလည်းနိုင်ငံတော်ရဲ့တကယ်အဓိကဟိုနေပြည်တော်မှာလွတ်သွားတာ။အဲ့ဒါကွာဒီတရားဥပဒေစိုးမိုးရေးကိုဟိုလောင်ပြောင်းနေတာပဲလောင်ပြောင်းနေတာပဲဒါအခုလည်းဒီလည်းမမိနိုင်ဘူးဆိုတော့ဒါအိဗယ်မှမရှိတာပဲအိဗယ်မရှိဘူး
လောက်ကြမှုရနောက်ကမှာဘလို့ပဲအကြောင်းတရားတွေရှိခဲ့ပေမဲ့ဥက္ကဏီကိုဆုံးရှုံးလိုက်ရတာဟာအန်ဒီတို့ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးဒါမှမဟုတ်အတိရေးဆွဲဖို့အဓိကကြားတဲ့ပြဿနာရှင်တယောက်ကိုဆုံးရှုံးလိုက်ရတာပါနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဥပဒေကြောင့်လွတ်တော်မှာတင်သွင်းခဲ့တဲ့အန်ဒီအမတ်ဦးအောင်ကြည်ညိုကတော့ဥက္ကဏီလောက်ကြခံရမှုဟာယဉ်ကျေးတဲ့လ
အပြောင်းလဲတစ်ခုဖြစ်လာဖို့အတွက်အရင်နေ့တစ်ခုပြေးလိုက်ရတယ်ဆိုတာဟာဒါနိုင်ငံရဲ့တာကောင်းတယောက်ပဲပေါ့ဗျာအဲ့ဒီလိုနဲ့ကျွန်တော်တို့ကလက်ခံခဲ့တာပါသူမိသားစုကလည်းဒါသူနေရတဲ့ညီနော်သူရှိခဲ့တဲ့ညီအတွက်ပြေးဆိုင်ရတာပါပဲဒီကောင်းကုတ်အတွက်ပြေးဆိုင်ရတာပါပဲဒီလိုဒီလိုပဲကျွန်တော်တို့လက်ခံပြီးတော့ကျင်းပခဲ့ရတာပါ